ကျွန်မြန်သားညာကြည့်ရှုနေတဲ့ပိသက်ကြီးကိုမင်္ဂလာပါလို့ရုပ်ရှင်လောကသားတွေရဲ့ကိုစားကျွန်တော်နှုတ်ခွန်းဆက်ပါတယ်။ပြီးခဲ့တဲ့အစီအစဉ်မှာကျွန်တော်ဟာဟာသပညာရှင်တွေနဲ့ပတ်သက်ပြီးတော့ရုပ်မြန်သားညာပိသက်ကြီးကိုတင်ပြခဲ့တာဖြစ်ပါတယ်။ဒီအစီအစဉ်မှာတော့ကျွန်တော်ကရုပ်ရှင်နဲ့မိသားစုလို့ဆိုနိုင်တယ်ရုပ်ရှင်ရဲ့မိဘလို့တောင်ဆိုနိုင်ပါတယ်။မိဘလို့မဆိုနိုင်ဘူးဆိုတော့မှအကိုကြီးအမကြီးဒါမျိုးဆွေမျိုးရင်းချာဖြစ်တဲ့တပင်လောကအကြောင်းတွေကိုကျွန်တော်ပြောပြခြင်းပါတယ်ဒါတွေပြောပြခြင်းလို့လဲကျွန်တော်ဟာကျွန်တော်တို့ရဲ့ရုပ်ရှင်လောကမှာမှွေနှောက်ခြောက်ချာရွှေအနုပညာစွမ်းပြနိုင်ခဲ့တဲ့ဒီအငိမ့်နေစက်တွေကအမျိုးသားတွေအကြောင်းအမျိုးသမီးတွေအကြောင်းကိုကျွန်တော်ရှာဖွေခဲ့ပါတယ်ရှာဖွေခဲ့တဲ့အလျောက်တွေ့ရှိခဲ့ရတဲ့အကြောင်းအရာတွေကိုကျွန်တော်ဒီနေ့တင်ပြမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့မြန်မာရုပ်ရှင်လောကတွေကိုဝင်ရောက်လာတဲ့မြန်မာတပင်လောကကကျွန်တော်တို့ရဲ့မိဘများသို့မဟုတ်ကျွန်တော်တို့ရဲ့အကိုကြီးအမကြီးများသို့မဟုတ်ကျွန်တော်တို့ရဲ့မိဆွေများကျွန်တော်တို့ရဲ့ဆွေမျိုးများအကြောင်းကျွန်တော်မပြောပြခင်မှာကျွန်တော်တို့ရုပ်ရှင်ဆိုတာဖြစ်ပေါ်လာပြီးတဲ့နောက်ဒီတပင်ဇက်ပြတ်ဇက်ဆိုတဲ့ဒီဒုက္ခမလောကကပုံကိုယ်တွေနဲ့ကျွန်တော်တို့ရဲ့ဒီအနေထားကိုကျွန်တော်တင်ပြခြင်းပါတယ်ဘာကြောင့်လဲဆိုတော့1895ခုနှစ်ဒီဇင်ဘာမှာပေါ်ထွန်းလာခဲ့တဲ့ကျွန်တော်တို့ရဲ့ရုပ်ရှင်ကိုဒီဒုက္ခမသဘင်လောကသမို့ဒရမာဆိုတဲ့ဒီ dance drama တွေကအဲ့ဒီမှာရှိတဲ့ပညာရှင်တွေကရုပ်ရှင်ကိုဘယ်လိုသဘောထားတယ်လဲဆိုတာလေးကိုကျွန်တော်ကဒီနေရာမှာတင်ပြခြင်းပါတယ်ရုပ်ရှင်ပေါ်လာပြီးတဲ့နောက်ပိုင်းမှာစောစောကကျွန်တော်ပြောသလိုပဲဒီရုပ်ရှင်မစခင်မှာတခြားအနုပညာတွေကထင်းထင်းရှားရှားဖြစ်ခဲ့ပါတယ်အထူးသဖြင့်တော့သဘင်နဲ့ပတ်သက်တဲ့ဟာပြဇတ်နဲ့ပတ်သက်တဲ့ဟာတွေကဒီ Broadway ပြဇတ်တို့စသည်အဖြစ်ပေါ့လေဇက်ယုံကြီးတွေဟာအမနန်ခန့်ခါညာညာနဲ့ကြွားကြွားဝင်ဝင်ရှိခဲ့ပါတယ်ရုပ်ရှင်ဆိုတဲ့အရာလေးကတော့တကယ်အသေးအဖွဲလေးကနေပြီးတော့အကြောင်းအရာလေးတွေကို documentary သဘောမျိုးပေါ့လေမှတ်တမ်းတဲ့သဘောမျိုးပြခဲ့တဲ့ဟာလေးတွေ Now store sign လေးတွေမှာကျွန်တော်တို့ kinetoscope ဆိုတဲ့ဒီ box တွေနဲ့ကြည့်ရတဲ့အဆင့်ဆိုတော့ဘေးတခုမှပညာတွေကမှရုပ်ရှင်ကိုအထင်မကြီးကြပါဘူး။ဒါကြောင့်ရုပ်ရှင်ထဲမှာဝင်ရိုက်မယ်လို့စစ်ကူးရှိတဲ့တခုမှပညာတွေတယောက်မှမရှိပါဘူး။အဲဒါကြောင့်လဲရုပ်ရှင်ပေါ်လာလာချင်းရုပ်ရှင်ထဲကိုဝင်ရိုက်ဖို့ဒီတခုမှပညာတွေ၊သဘင်ပညာတွေ၊ပြဿတ်ပညာတွေကိုမြင့်တယ်ရခံတဲ့အခါမှာကောင်းခါကြပါတယ်။ဘာကြောင့်လဲဆိုတော့ရုပ်ရှင်ကိုအထင်သေးလို့ဖြစ်ပါတယ်။ဒီရုပ်ရှင်ဆိုတဲ့အရာကလေးကစားတဲ့အရာပဲငမြောင်းငချောက်ပဲဒါကဟိုလမ်းဘေးကမျက်လည်သမားတွေလှုပ်တဲ့ဟာမျိုးစက္ကသမားတွေလှုပ်တဲ့ဟာမျိုးငါတို့လူဒီတခုမှပညာသေးကြီးတွေရဲ့ပညာနဲ့ဆိုရင်ဒီရုပ်ရှင်ဟာကလေးကစားစာဖြစ်တဲ့အတွက်ငါတို့ဟာနာမည်ပြက်လိုက်မယ်ဆိုပြီးတော့တခုမှပညာသေးတွေကရုပ်ရှင်ကိုရှောင်ခဲ့ကြပါတယ်ရုပ်ရှင်ထဲမှာဆိုရင်စောစောကကျွန်တော်စီရင်ခံတယ်လို့ပဲဒီသဘင်ပညာသေးတွေရောက်မလာပဲနဲ့မျက်လည်ဆရာတို့လူစက္ကဆရာတို့လူစက္ကကိုမှီပြီးတော့ဝမ်းကြောင်းနဲ့ပညာသည်မျိုးဟာမျိုးနောက်တခါလမ်းဘေးကကပြနေတဲ့အငယ်တန်းပညာသည်မျိုးပေါ့ဒီနေရာမှာတည်တည်ချာချာပြောရမယ်ဆိုရင်တော့မှချာလီချက်ပလင်ဟာသူ့မိသားစုနဲ့လမ်းဘေးမှာကပြဖြော်ပြရတဲ့အဆင့်မှရှိခဲ့ပါတယ်နောက်ကြမှာမက်ဆီနက်မန်ဝင်ပြီးတော့သူဟာထင်ရှားတဲ့ရုပ်ရှင်ပညာသည်ဖြစ်လာခြင်းပါပဲရုပ်ရှင်ဆိုတာပေါ်လာပြီးတဲ့နောက်10နှစ်နဲ့10နှစ်ကြာမှာ film dot ဆိုတဲ့ကုမ္ပဏီတစ်ခုပေါ်လာပါတယ် Film Dot ဆိုတဲ့ဟာကတော့သူကအနုပညာမြောက်စွာရုပ်ရှင်ကိုဖန်တီးမယ်ဆိုပြီးတော့ထောင်လိုက်တဲ့ကုမ္ပဏီဖြစ်ပါတယ်အဲ့လိုထောင်လိုက်တဲ့ကုမ္ပဏီကလည်းတစ်ခုကသူကခုနကလူဘင်းချိုက်မဟုတ်ဘဲနဲ့တကယ်ခေတ်ပညာတတ်တယ်သို့မဟုတ်နည်းနည်း IQ မြင့်တဲ့လူတွေကြိုက်နေတဲ့ဇာတ်လမ်းမျိုးတွေသို့မဟုတ်ခုနကလူဟိုပြဿတ်ယုံကြီးတွေမှာကတဲ့ဇာတ်လမ်းမျိုးတွေကိုဒီကသူကရုပ်ရှင်ဖို့စူးစမ်းပါတယ်စူးစမ်းတဲ့အလျောက်လဲ1908ခုနှစ်လောက်ပတ်ဝန်းကျင်လောက်ကြတော့ကျွန်တော်တို့စောစောကရုပ်ရှင်ကိုအထင်သေးတဲ့သဘင်ပညာသည်တွေစပြီးတော့ဝင်လာပါတယ်ဝင်လာတဲ့အချိန်မှာ Film Dot ကလည်းသဘင်ပညာသည်တွေကိုသူကကြီးကြီးပြေးပြီးတော့ခေါ်ပါတယ်ခေါ်ပြီးတော့ရုပ်ရှင်အသွင်ဖန်တီးပါတယ်ဖန်တီးတဲ့အခါမှာနာမည်ကြီးခဲ့တဲ့ကားတွေကတော့ခုန Assassination ဆိုတဲ့ရုပ်ရှင်ကားဖြစ်ပါတယ်အဲ့ဒါမှလည်းဒီဇက်သဘင်ပညာသည်တွေဝင်ရောက်ပါပြီးတော့အဲ့ဒီကားဟာလေအကောင်းကြိုက်တဲ့အနုပညာကြိုက်တဲ့ဒီပြိတ္တကြားမှာလှုပ်ခါပြီးတော့ရုပ်ရှင်အနုပညာတရအနေနဲ့ဒီနေရာမှာဖော်ကျနိုင်ကြတာကိုတွေ့ရပါတယ်ထို့အတူပဲအင်မတန်နာမည်ကြီးလာတဲ့
အဲ့ဒီအချိန်မှာနာမည်ကြီးလာတဲ့ပြဿနာမင်းသမီးကြီးဆာရာဘာနက်ကလည်းအဲလစ်ဇဘက်ဆိုတဲ့ပြဿတ်ကြီးကိုရုပ်ရှင်အသွင်ရိုက်ပြီးတော့အဲ့ဒီအချိန်ကအောင်မြင်ခဲ့တာကိုတွေ့ရပါတယ်အခုကျွန်တော်က assassination နဲ့ဒီအဲလစ်ဇဘက်ဆိုတဲ့ပြဿတ်ကိုရိုက်ထားတဲ့ရုပ်ရှင်တွေကအပိုင်းလေးကိုကျွန်တော်ပြသပေးပါမယ် Da commissioned a score by the 73-year-old composer Saint-Saëns France's greatest actress, Sarah Bernhardt, recognized the new status of the cinema. It was this hour-long production which introduced the feature film to America. အခုကြည့်ကြရတာကတော့ assassination နဲ့ကျွန်တော်တို့ Elizabeth ဆိုတဲ့သမင်ပညာသည်တွေကိုမူတည်ပြီးတော့ရက်ခဲ့တဲ့ရုပ်ရှင်ကာဏကဖြစ်ပါတယ်။ဒါဟာရုပ်ရှင်ဆိုတာပေါ်ပေါက်ပြီးတော့ဆယ်နှစ်လောက်ကြာတဲ့အခါကျမှတပင်ပညာသည်တွေကရုပ်ရှင်ကိုဩဒါလေးလေနုပညာပါလားဆိုတဲ့ဒီမှတ်ချက်ကလေးနဲ့ဒီအထင်သေးစိတ်ကလေးနည်းနည်းယော့ပြီးတော့ဒါရက်ကူးခဲ့ခြင်းဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကပ္ပရုပ်ရှင်နဲ့ပတ်သက်ပြီးတော့သူခုမှပညာသည်တွေဘယ်လိုဆက်နွယ်ပြီးတော့ဝင်ရောက်လာကြတယ်ဆိုတာကိုကျွန်တော်ပြောပြခြင်းဖြစ်ပါတယ်ကဲကျွန်တော်တို့ရဲ့မြန်မာရုပ်ရှင်လောကကိုပြန်ကြည့်ကြအောင်အခုရုပ်မြန်သညာပြည်သက်ကြီးများသိရှိပြီးတဲ့အတိုင်းပဲဥထွန်းရှိန်စာပနတ်1920ခုနှစ်အောက်တိုဘာလအဲ့ဒီအတွင်းကပြတ်တက်ခဲ့ရနေပြီးတော့ဒီနေ့အထိကျွန်တော်တို့က2090မြန်မာရုပ်ရှင်ဟာဖြစ်ပေါ်လာခဲ့ပြီးပါပြီ2090အစပိုင်းမှာတော့ကျွန်တော်တို့ရုပ်ရှင်ဘယ်လိုရက်ခဲ့ကြလဲပြန်စဉ်းစားလိုက်တဲ့အခါမှာပထမဆုံးရုပ်ရှင်မင်းသားဟိုက်စကူးကျောင်းသားလေးဖြစ်ပါတယ်မောင်ညီဘူးပါဒါဖြင့်မင်းသမီးကရောလို့မေးရင်မင်းသမီးကလည်းအရက်ထက်ကအရက်သူဖြစ်ပါတယ်အဲ့ဒီချိန်တုန်းကဆိုရင်ဒီ Great UFO စိန်ကြီးတို့အဲ့တော့ကျွန်တော်တို့လေဘာဒီမမရင်တို့ကောလိပ်စိန်တို့အမှန်နာမည်ကြီးနေတဲ့အချိန်မှာသူတို့ဘာဖြစ်လို့မရက်ခဲ့ကြလဲဆိုတော့ကျွန်တော်တို့ပြန်စဉ်းစားကြရှိလာပါတယ်။သို့တော်လည်းမရက်ခဲ့ဘူးလားဆိုတာကူတော့ဟိုတတိချပြောလို့တော့မရဘူးပေါ့လေ။အဲဥဖိုးစိန်ကြီးကတော့ပထမပိုင်းမှာသူကဝိသေသနဆိုတဲ့သူ့ရဲ့ဇက်ကိုရုပ်ရှင်ရိုက်ခွင့်ပြုခဲ့ပါတယ်။အဲ့လိုရုပ်ရှင်ရိုက်တဲ့အခါမှာလဲဇက်ခုံကိုကင်မရာထောင်းပြီးတော့ရိုက်တဲ့ရိုက်ချင်းမျိုးဖြစ်ပါတယ်။သူကိုယ်တိုင်ကတော့ဝင်ပြီးတော့တရုတ်ဆောင်တာရုပ်ရှင်သဘောဆန်းဆန်းတရုတ်ဆောင်တာမျိုးမဟုတ်ပါဘူးဇက်ကိုရိုက်တဲ့ဟာမျိုးတခုတော့ကျွန်တော်တို့စာပေမှာတွေ့ရှိရပူပါတယ်ကျန်တဲ့ဟာကတော့ရုပ်ရှင်ရဲ့အစမြန်မာရုပ်ရှင်ရဲ့အစမှာတော့သဘင်တွေဒီမပါတာကတော့အမှန်ပါပဲသို့တော့ဒီမှာပထမဆုံးဒါရိုက်တာဖြစ်တဲ့ဥတုတ်ကြီးကတော့အပြင်မှာနိဘတ်တော်တွေအဲရုပ်ငြိမ်ပေါ့လေအဲဒီဇောင်းတိုင်းပွဲတွေဘာတွေမှာရုပ်ငြိမ်တွေဘာတွေမှာဒီကျင်းပတဲ့အခါမှာဒီဥတုတ်ကြီးတို့ဥပါကြီးလို့ဆိုတာကတော့ဒါရိုက်တာလုပ်နေကြတဲ့လူတွေဖြစ်ပါတယ်ပထမဆုံးကားကိုပြန်စဉ်းစားလိုက်တဲ့အခါမှာတော့တပင်တဲ့သူခုမအနုပညာတဲ့တယောက်မှမပါတာကျွန်တော်တွေ့ရပါတယ်ပထမကတော့ဒီကြည့်မြင်နေသူမတ်ကြီးပေါ့လေပထမဆုံးကျွန်တော်တို့မင်းသမီးပါပထမဆုံးမင်းသမီးဖြစ်တဲ့မအေးကြီးသူ့ရဲ့အရက်နာမည်တော့မတ်ကြီးပါသူ့ရဲ့မင်းသမီးနာမည်တော့မအေးကြီးပါမအေးကြီးဟာတကားတဲ့နယ်ပဲပြီးတော့ပါတယ်မောင်ညီဘူးကတော့နောက်ထပ်ဆက်ပြီးတော့မဟာအဆွေ A1ဖရင်ကုမ္ပဏီအနေနဲ့ဥပညာရဲ့တားတယောက်အနေနဲ့သူကဆက်လက်ပြီးတော့ရုပ်ရှင်တွေရိုက်သွားတာတွေ့ရပါတယ်။ဒါပြင်ဒုတိယကားကိုကျွန်တော်တို့ပြန်ကြည့်ရအောင်။ဒုတိယကားကိုပြန်ကြည့်တဲ့အခါမှာလဲကျွန်တော်တို့ဟာသဘင်တွေတယောက်မှမပါပါဘူး။အဲ့ဒီမှာဆိုရင်တော့မောင်ညီဘူးနဲ့မနုကြည်တော်သူသူမကြည်တော်သူမနုဆိုတဲ့ဒုတိယရုပ်ရှင်ကားမှာဒီခင်ခင်နုဟာနာမည်ကြီးလာတဲ့မင်းသမီးတယောက်ဖြစ်လာပါတယ်။မအေးကြီးကတော့ပထမဆုံးရုပ်ရှင်ကားနဲ့ပဲတကားတဲ့နဲ့သူကပြီးတော့ပါတယ်ဒုတိယရုပ်ရှင်ကားမှာမင်းသမီးဖြစ်တဲ့ရုပ်ဆောင်တဲ့ခင်ခင်နုကတော့နောက်ထပ်ကားပေါင်းများစွာကိုရက်ခဲ့ပါတယ်နောက်ပြီးတော့ကျွန်တော်သိသလောက်ပေါ့လေအမျိုးသမီးရုပ်ရှင်ကုမ္ပဏီထောင်တဲ့ထဲမှာပထမဆုံးကုမ္ပဏီထောင်ခဲ့တဲ့ခင်ခင်နုရုပ်ရှင်ကုမ္ပဏီဆိုတာသူကစထောင်တာကိုကျွန်တော်တွေ့ရပါတယ်ဒါကမြန်မာရုပ်ရှင်လောကကိုကြည့်လိုက်တဲ့အခါမှာအခုထိသူခုမှအနုပညာသည်တည်းတယောက်မှဝင်မလာသေးဘူးဆိုတာကိုကျွန်တော်တို့မှတ်သားရပါတယ်ကျွန်တော်မကြာခဏပြောဦးတဲ့ကားတကားရှိပါတယ်အဲ့ဒီကားကတော့တောမြိုင်ဆုံးကလုံးအောင်ဖန်ဆိုတဲ့ရုပ်ရှင်ကားပါဒ
ดีก้าจังบ่าวลูกเบี้ยวเลยสู้อุชุยูเนี่ยปัตตะไดเลยปาเร่นอกพี่รอมองญีบุรุดีมองมองซูรุနိုင်ငံခြားကိုပညာတော်တွင်သွားမှာသွားမဲ့ကိစ္စကိုရှောင်ရှားပြီးတော့ဒီကားလေးရိုက်ချင်းအဖြစ်နောင်မှာရုပ်ရှင်လောကတဲ့ကိုအခြေတည်ခဲ့တဲ့ရုပ်ရှင်ကားတကားဖြစ်တာကြောင့်လည်းဒီတော်မြင့်ဆုံးကလွန်အောင်ဖန်းဆိုတဲ့ရုပ်ရှင်ကားကိုကျွန်တော်မကြာခဏပြောခဲ့ခြင်းဖြစ်ပါတယ်အခုလဲဒီတော်မြင့်ဆုံးကလွန်အောင်ဖန်းကိုကျွန်တော်တစ်ချိန်ထပ်မံပြီးပြောရမယ့်အခြေအနေဆက်ရောက်လာပါတယ်ဘာကြောင့်လဲဆိုတော့ဒီတော်မြင့်ဆုံးကလွန်အောင်ဖန်းဆိုတဲ့ရုပ်ရှင်ကားလူကြိုက်များခဲ့တဲ့ရုပ်ရှင်ကားဖြစ်ပါတယ်။ဘာကြောင့်လူကြိုက်များလဲဆိုတော့အဲ့ဒီထဲမှာကင်မရာ tricks တွေပါပါတယ်။ကင်မရာလှည့်စားမှုတွေတော်တော်များများပါပါတယ်။ဘယ်လိုလှည့်စားလဲဆိုတော့ဒီတတ်ထုတူဖို့ရေးအတွက်စိန်ကြီးမြန်ကြီးဂနိုင်ကြီးတော်ကြီးတောင်ကြီးတွေကိုရောက်နေတဲ့မောင်ညီဘုနဲ့ဥရွှေယူသူတို့တော်ထဲမှာရှိနေတဲ့အချိန်မှာမောင်ညီဘုဟာမကြမကြဘယ်သူနဲ့တွေ့လဲဆိုတော့ဥဒ္ဓဆောင်မလေးတယောက်နဲ့တွေ့ပါတယ်။ဥဒ္ဓဆောင်မလေးကိုတွေ့သွားလိုက်ပြောက်သွားလိုက်အာဥဒ္ဓဆောင်မလေးကလည်းတခါတည်းဒီကိုထင်းထင်းရှားရှားမဟုတ်ဘူးပေါ့အရစ်ကလေးလိုဖြစ်လာတာလေးကိုမြင်လိုက်စသည်အပြင်ကင်မရာလှည့်စားချက်တွေအများကြီးနဲ့ရိုက်ထားတဲ့အတွက်အဲဒီကအလွန်အောင်မြင်ခဲ့ပါတယ်လူကြိုက်လည်းများခဲ့ပါတယ်ဥရွှေယုံနဲ့ဒေါ်မိုးကိုအဲဒီကမှာနှစ်ချက်ကြတယ်လို့ပဲအဲဒီကတွေကဥဒ္ဓဆောင်မလေးကိုလည်းလူတွေကသတိထားမိခဲ့ကြပါတယ်အဲဒီဥဒ္ဓဆောင်မလေးရဲ့နာမည်ကတော့မမျက်ညွန်ဖြစ်ပါတယ်အဲ့ဒီမမျက်ညွန်ဟာပထမဆုံးမြန်မာရုပ်ရှင်လောကတွေကိုဝင်လာခဲ့တဲ့တပင်တွေကသူခုမှအမှုပညာတွေဖြစ်ပါတယ်။ဥရဇောင်းမလေးနေရာကိုလိုက်ရှာကြမယ်။ဥရဇောင်းမလေးနေရာအတွက်မင်းသမီးက2ယောက်ဖြစ်ပါတယ်။အဲ့တော့မခင်တင့်တဲ့အဲ့ဒီဥရဇောင်းမလေးမမျက်ညွန်မှာမမျက်ညွန်ဟာအဲ့ဒီကရိုက်ပြီးတဲ့နောက်မှာနောက်ပိုင်းဘလုံးသမားနေဝင်လို့ပေါ့။ကောလိဂျင်ဆိုတဲ့ကားရလိုက်တာနဲ့နောက်ကောလိဂျင်နေဝင်ဖြစ်နေတယ်လို့ပဲ။ဒီကားမှလည်းမမျက်ညွန်ဟာဥဒ္ဓဆောင်မလေးနေရာနေရက်လိုက်တာနောက်ပိုင်းသူ့ကိုဥဒ္ဓဆောင်မလေးမမျက်ညွန်ဥဒ္ဓဆောင်မလေးမမျက်ညွန်ဆိုပြီးတော့အဲ့လိုနာမည်တွင်ခဲ့တဲ့မင်းသမီးဖြစ်ပါတယ်။ဥညီဘူးတို့မောင်မောင်ဆိုးတို့ဒီဥဒ္ဓဆောင်မလေးနေရာအတွက်လိုက်ရှာကြတဲ့အခါမှာတော်တော်နဲ့မတွေ့ပါဘူး။နောက်ဆုံးဘယ်မှာတွေ့လဲဆိုတော့မန္တလေးကအမနာနာမည်ကြီးတဲ့ပညာသည်ကြီးတွေရှိပါတယ်။အဲ့ဒီပညာသည်ကြီးနှစ်ဦးစီပါဒီအငြိမ်မင်းသမီးလေးကိုတွေ့ရခြင်းဖြစ်ပါတယ်။မမျက်ညွန်ဟာ၄-၆ကားလောက်ကျွန်တော်တို့ရုပ်ရှင်ရိုက်တာကိုတွေ့ရပါတယ်။ဘယ်လိုပဲဖြစ်ဖြစ်မမျက်ညွန်ဟာတော့မြန်မာရုပ်ရှင်လောကကိုပထမဆုံးဝင်လာခဲ့တဲ့ဒီသက္ကုမအမှုပညာတဲ့ဖြစ်တာကိုတွေ့ရမှာဖြစ်ပါတယ်မမျက်ညွန်ရဲ့နောက်ထင်းထင်းရှားရှားရုပ်ရှင်လောကကိုဝင်လာခဲ့တဲ့အမျိုးသမီးကတော့အငိမ့်လက်ထောက်မင်းသမီးလေးမအေးကြီးဆိုတာဖြစ်ပါတယ်မအေးကြီးဟာအင်မတန်လဲတွက်လက်ပြီးတော့အင်မတန်လဲအကာကောင်းပါတယ်သူ့ကိုဗြိတိရှဘာမားကနေပြီးတော့သူ့ကိုတွေ့ပါတယ်ပြိရိယဘာမကဥညွတ်ကနေပြီးတော့တွေ့ပြီးတော့သူကိုမင်းသမီးတင်ဖို့စဉ်းစားပါတယ်ပတိခရားဆိုတဲ့ဒီရုပ်ရှင်ကားမှာမင်းသားမောင်လှဖေနဲ့တွဲပြီးတော့သူကိုစတင်ပါတယ်1932ပါအဲ့ဒီအချိန်မှာဆိုရင်တော့ကျွန်တော်တို့ဟာအတန်အတွက်ဒီစပါပြီအတန်အတွက်စစခြင်းအငြိမ်လောကကပြောင်းလာတယ်မင်းသမီးလေးကိုသူကစင်တင်ပေးလိုက်ကြပါတယ်သူဟာထူးထူးခြားခြားနာမည်ကြီးလာပါတယ်အဲ့ဒီအချိန်မှာပြိရိယဘာမမှာနာမည်ကြီးနေတဲ့မင်းသမီးကခင်ခင်ကြီးဖြစ်ပါတယ်အငိမ့်လက်ထောက်မင်းသမီးလေးမအေးကြီးကိုခင်ခင်ကြီးနာမည်နဲ့မတင်မရင်ဒူအောင်ဆိုပြီးတော့ခိုးတော့ကတော့ကျွန်တော်တို့နာမည်လေးတွေမတင်မရင်ဒီလိုဟိုယူတတ်ကြတဲ့သဘောရှိပါတယ်ကျွန်တော် A1 မေအုပ်စုပြောတော့ကလည်းအဲ့လိုမေရှင်မေလွင်မေသစ်မေချစ်အစသည်အဖြစ်ပေါ့လေအဲ့လိုရှိတယ်လို့ပဲဒီမှာလဲခင်ခင်ကြီးနဲ့မတင်မရင်စင်တူယုံမှာနာမည်မှဲ့လိုက်ပါတယ်အဲ့ဒီအငိမ့်လက်ထောက်မင်းသမီးမအေးကြီးရဲ့နာမည်ဟာရုပ်ရှင်ထဲမှာတော့ခင်ခင်ကြီးဆိုပြီးတော့နာမည်ကြီးခဲ့ပါတယ်ခင်ခင်ကြီးနဲ့ပတ်သက်ရင်လည်းဒီနေ့အထိတော်တော်များများသတိထားမိကြအောင်မယ်လို့ကျွန်တော်ထင်ပါတယ်1932ခုနှစ်ကနေပြီးတော့သူဟာဆက်ပြီးတော့စောစောပရိခရဆိုတဲ့ကားမှာမောင်လဖေနဲ့တွေ့ပြီးရဲရဲနေပြီးတော့ဂုံနောက်ပြီးတော့သူစားနောက်မင်းကြီးနောင်ဆိုတဲ့ရုပ်ရှင်ကားကြီးထဲမှာမောင်ပတ်တင်တို့ခင်မောင်ရင်တို့နဲ့တွေ့ပြီးတော့အမှန်နာမည်ကြီးခဲ့တဲ့မင်းသမီးဖြစ်ခဲ့ပါတယ်နောက်ဘောအောင်ကျော်တချင်းကိုဆိုပြီးတော့လေရွှေရစိတ်စုရခဲ့တာကိုသူကိုယ်တိုင်ပြောပြတာလေးကိုကျွန်တော်ကဒီနေရာမှာတင်ပြကြပါတယ်ပညာပေးကားလေးလို့ဖြစ်တယ်မမေ့နိုင်အတန်းတွဲစားကားဒါဆရာဦးချန်ထွန်းရိုက်တာဟုတ်ကဲ့ခင်ဗျာအဲ့ဒီဥစ္စာကိုဒီကောလိပ်ကျောင်းကဟိုမှာဟိုတုန်းကဆရာမကြီးလို့ပေါ့လေဟိုတွင်ဟို MA ဒေါ်မြတ်စိန်ဆိုတာဟုတ်ကဲ့အဲ့ဒါအတူယူလောက်တယ်ကျောင်းသားတွေလည်းခုန်ခေါ်ပြဒီကားကိုဆိုပြီးတော့အမေတို့ခေတ်တုန်းကတော့
เกิดมีมีชีวูโอเคครับเนี่ยอมีอ่ะไอ้นี่ตรงว่าชวยได้สิยาอ๋อสุยาแกพูดเลยพอแล้วปูอองจอตะชิ้นสู่ตรงว่าแหละโอเคชวยได้สิยาตูเนี่ยปัดเสร็จพี่แล้วนอกถัดจนติ่มปะจินเนี่ยสักาก็တော့ကျွန်တော်တို့ဒရိုက်တာဆရာခန့်ရိုက်တဲ့အဋ္ဌိယဆိုတဲ့ရုပ်ရှင်ကားဖြစ်ပါတယ်။ဘာကြောင့်ကျွန်တော်အဋ္ဌိယဆိုတဲ့ရုပ်ရှင်ကားကိုပြကျင်တာလဲဆိုတော့ဒီမှာသူ့ရဲ့မူရင်းဖြစ်တဲ့ဒီအငိမ့်လက်ထောက်ပေါ့လေဒီသူ့ရဲ့တက်ကြွတဲ့သဘင်ပညာတဲ့သဘင်ပညာကိုကောင်းကောင်းအသုံးချနိုင်ခဲ့တဲ့ရုပ်ရှင်ကားဖြစ်လို့ပါပဲ။အဲ့ဒီရုပ်ရှင်ကားထဲမှာဆိုရင်ခင်ခင်ကြီးဟာအငိမ့်မင်းသမီးလေးနေရာကနေပြီးတော့တရုပ်ဆောင်ရပါတယ်။เออตูตยกส่งแก่เดะดีอัญญ์มินทมิลีเนี่ยกะกะจูกะกั่วติหาดีเฉิงเนี่ยดูดล่ะไม่ดูล่ะสอเนเนอแก้คัดจีเนี่ยอองลุจนคิงคิงยี่เยไอ้ที่อ่ะสุเลยกาเรยะคิงคิงยี่กากั่วติโกดีเนี่ยมาจนปะเป้จิมาเดะเอราเลวเนี่ยจิชุเป้บาခုကြည့်ရှုခဲ့ရတာကတော့အဋ္ဌိယဇကာရယခင်ခင်ကြီးရဲ့အညီမင်းသမီးနေရာကာကျုကကွက်တွေကိုပြသခြင်းဖြစ်ပါလေဒီခင်ခင်ကြီးရဲ့ကာကျုကကွက်တွေကိုကျွန်တော်ပြန်ကြည့်ရင်းနဲ့ဘာတရိယလာလဲဆိုတော့ကျွန်တော်မှာစုဆောင်းထားတဲ့ဟာလေးတခုရှိပါတယ်အဲ့ဒါကတော့ကာအားလျော်စွာပေါ့ဒီကျွန်တော်ဒီထိုင်းနိုင်ငံဘန်ကောက်မြို့ကရုပ်ရှင်ပြီးတကတိုက်မှာကျွန်တော်မိတ်ဆွေတယောက်ရှိပါတယ်အဲ့ဒီမိတ်ဆွေစီကနေပြီးတော့ကျွန်တော်ကမြန်မာအငိမ့်နဲ့ပတ်သက်တဲ့ကကြိုးကကွက်လေးအနည်းငယ်ကျွန်တော်ရရှိခဲ့ပါတယ်ထူးလဲထူးကြပါတယ်အဲ့ဒါလေးကဘာကြောင့်ထူးကြလဲဆိုတော့အဲ့ဒါကစာဖိုးသားရဲ့အက်ခံပွဲမှာအငိမ့်ထည့်ပြီးတော့ကတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီဟာလေးကိုတင်ပြချင်တာကတကယ်အငိမ့်မင်းသမီးနဲ့တကယ်အငိမ့်ဖွဲ့ပါအဲ့ဒီတော့အဲ့ဒါလေးကိုမှတ်တမ်းလေးနေနဲ့ကျွန်တော်ရခဲ့တဲ့ခါကျတော့ဒါလေးကိုဒီနေရာမှာကျွန်တော်ကပြန်ပြချင်တာပြန်ပြကျင်နေဆိုတော့ဒီမင်းသမီးဘူးသူဆိုတာကျွန်တော်မသိဘူးခင်ဗျာ။ဘောင်းဆိုကျွန်တော်တို့နဲ့လဲတိတ်အလားမမီတဲ့အခါကျတော့ဘူးသူဆိုတာလဲကျွန်တော်မသိဘူး။လူရှင်တော်ဆိုတာလဲဘူးသူမှမသိတဲ့အခါကျတော့အခုကျွန်တော်ဒီကနေပြသပေးခြင်းပါတယ်။ပြသလိုက်တဲ့အခါမှာတကယ်ကျွန်တော်တဲ့ရှေ့ကိုမှီတဲ့ပုဂ္ဂိုလ်များနဲ့ကြည့်ပြီးတော့ဟာဒါကတော့ဘူးသူပဲဒီလူရှင်တော်ကတော့ဘူးသူပဲဆိုတာလည်းများပြောပြနိုင်မယ်ဆိုရင်တော့ကျွန်တော်တို့ကဒီမှတ်တမ်းလေးဟာပို့ပြီးတော့တန်ဖိုးရှိတော့မှာဖြစ်ပါတယ်။အခုကျွန်တော်စီမှာကိန်းအောင်နေတယ်ကျွန်တော်စီမှာတင်ထားတဲ့ဒီဟာလေးကိုကျွန်တော်ကအများပြည်သူသိအောင်ဒီနေရာကကျွန်တော်ထုတ်ပြနေတာပါအာဒီလိုထုတ်ပြခြင်းအဖြစ်နဲ့ကျွန်တော်တို့တချင်းကဒီလိုအက်ခံပွဲတစ်ခုမှာအငိမ့်နေထည့်ပြီးကပုံကနီးလေးကိုကျွန်တော်တို့ကကျွန်တော်သတိထားမိတာတော့အဲ့ဒီတော့ဆာဖုတာရဲ့ညစာစာပွဲမှာအပေါ်မှာဘာဒီချိတ်ထားလဲဆိုတော့ဒီအင်္ဂလိပ် Union Jack အလံနေခင်ဗျအဲ့ဒီအလံနေကိုသူကတန်းပြီးတော့တခါတည်းစီးပြီးတော့ပြထားတာကျွန်တော်တို့တိထားမိပါတယ်။နောက်အက်ခံပွဲတွေကမစ္စစ်မေအောင်တို့ပုံနေလဲကျွန်တော်တို့တွေ့ရပါတယ်။ဒီအက်ခံပွဲတစ်ခုမှာကခဲ့ရတဲ့ကျွန်တော်တို့ရဲ့အငိမ့်လေးကိုတော့ဒီနေရာမှာကျွန်တော်ထုတ်နှုတ်ပြချင်ပါတယ်။ကျွန်တော်သိသိတာလေးကိုလည်းအများပြည်သူကိုဖြန့်ဝေခြင်းဖြစ်ပါတယ်။အဲဘုသူဒ္ဓအလွတ်ငါကျွန်တော်တို့ရုပ်ရှင်လောကကိုပို့ပြီးတော့အနုပညာပြောင်မြောက်အောင်လုပ်နိုင်ခဲ့တဲ့အငိမ့်လောကကတကယ်အငိမ့်တစ်ခုကိုကျွန်တော်ဒီနေရာမှာပြသခြင်းဖြစ်ပါတယ်။အဲ့ဒါလေးကိုလည်းကြည့်ရှုပေးစေချင်ပါတယ်။
ยามาอยู่เช่นโลกการเรมสัตว์เป็นงานนี้ไปแล้วชาวลากเกเรตุคุมาอนุบิญญาเดรจังโรจโนสบายเมที่นี่ยามาจโนพยนี่เด็กหาจโนบ้าอูมยาที่ยมยันตัญญาปีตะกาตรีทามิมเลสโรฮะตุพยนี่ละกว่ามินเนมีดีจังจีเวมินนาดีจังเลยมาบ้าบุเยลุดีลุด้วยกองด้วยมีบาลีเมจโนมินนาดีจังโอนับไปจังพยมาเมลีดีฟัสสุดลุเวมิวดมีดีจังโอจโนพระมาสัตว์เดินพยจิมพิบาร์เร่แล้วตะคุอะมิวดมีดีกาเมื่อวันยุคเช่นโลกอะไรก็เว้นลาบีโรอันยิ่งมินดมีพิซิซามินดมีพิซิเว้นลาบีโรชีกุ้งมีเหตุว่าจะว่าเรื่องตัวแต่แต่ลงยุคเช่นเนี่ยมาเว้นนี่บีโรแต่แต่ลงยุคเช่นเนี่ยมาดีตัวจะเรื่องที่อันยิ่งมินดมีดีซามินดมีดีมีอะไรบ้างถ้าพี่เมื่อสัตว์เป็นงานลาบีโรจโนรู้ยุคเช่นเนี่ยใช้ตัวเรื่องซามินาริจาโรท้อเสียที่ยุคเช่นโลกมันนี่ตัวเรื่องตัวเสียว่าเรื่องอะไรจะลงเกตัวรู้โรจโนว่าดูดีอาอุซาบีนี่เนี่ยสามีน้ำยาอุนเอาไปมาจันโอพี่มาพี่บาร์เร่อะคุณลโลซี่อารอจันโอรู้ยุคเช่นโลกาอูเว้นลาบีโรชิกุมีเอซวานี่ตัวจ่าเดอยังมีนิมิสามีนุ่ยนี่จังโอเบจันโอว่าอุซาบีพี่ยิมพี่บาร์เร่เอร่าด้วยโรจันโอน่าเลบินเนี่ยนี่ไม่รู้จันโอทิมาร์เร่อะคุณจันโอพี่ว่าเมดูคุมาอนุบิญญาเดตียวการอมาดีลูกขอเร่สามีนิมิลีพี่บาร์เร่มาดีอ่ะเอ็มเนี่ยอาวุธยาคอมมาเร่พอมึงอาวุธยาคอมแล้วจ้ะตัวรู้ซาดเวนมีอยู่เลยสิ now งั้นลีกเรียตัวซาดเวนก็วาดนาป่าเลยปลาอุดมีวาดนาป่าเลยสิโรตัวว่าเกลี้ยซะนี่เนี่ยกูตัวไล่บีโรทีบกูไปมาส่วนยังไล่บีโรกูต้นนับเป็นมาเกลี้ยซะนี่เนี่ยไล่พี่อาบาร์เลยเอร่าการอ่ะเห็นน่าเสียงสุดเลยมันมีลิปเช่ป่าเลยอู้ว่าอู้ที่ท้องเนี่ยเกลี้ยซะป่ะเห็นน่าเสียงสุดเลยมีเนี่ยทีเส้นนี้เส้นนี้เส้นนี้เนี่ยตัวมีเรียตัวหาไล่แล้วบีโรกับยาเราตุยอาบาร์เลยตู้เย่ที่กาจุกากเวตู้เย่มูยาตู้เย่ตัวเล็กมุอะไรกูปุ๊บตัวตุยตัวเลยสิโรทารีดาอุตุจียานี่ไปตุยตัวอะไรที่เห็นน่าเสียงเลยตัวเล็กชะชามุอากาคามุพี่โอสุที่ยินจีติมุมุตาจวามุทารีกูมีเนี่ยข้าจรอตัวยุ่งเสียงเหม็นมีพี่ตัวยากูจะมาเลยถ้าจังเลยยายมลายายจ้าอ๋อบ้านยาสุมีเรข้าจรอที่กลียายุ่งเสียงเหม็นมีพี่ลาวาเลยเยเบดอสุดเลยยุคสิงการเนี่ยช่วยบิซูยุคสิงกงเนี่ยเยเบดอสุดยุคสิงการเนี่ยตัวฮะปัตมาซงมันจะมีพิษลาวาเลยไอ้มันจะมีพิษลาเลยข้ามาตัวยันดามเองมีนวยลูนั่นเป็นปีเลยจ้าวาเลยไอ้เราเลยทุจ้าวาเลยพระเจ้าเลยสุดจนกูเรียงอ่ะที่มีนวยสุดเลยนั่นเป็นฮะอีวันเนี่ยกูเว้นลูอีวันยุคสิงกงมันกูเว้นลูมีสุดเลยนั่นเป็นเนี่ยมีนวยพิษเดลูจันว่าทิ้งท่าแก่ละวะถ้าเกิดนั่นจะรอที่มาดีสุดเลยเห็นด้านสิ่งสุดเลยที่สามีนั้นมีเงี้ยเลยฮะอีวันกูยังไม่อยากบอกตัวช่วยบีซูกูยังอยากบีรอช่วยบีซูมามาตัวมีนวยสุดเลยนั่นเองเนี่ยเช่นชาลันยังพิบาร์เลยมีนวยสุดเลยนั่นเองเลยช่วยบีซูมาตรงนี้ก็เราตัวใหญ่ดาวจันทร์เราตุยอะไรน้ำมาตัวฮะอีวันแบบกูอยากตัวยังพิบาร์เลยช่วยบีซูอะไรน้ำเป็นจะรอที่รู้มีรู้ปารู้มันไม่เว้นเนี่ยตุ๊ดยานั่นไม่รู้มาสูมีมีสูรู้จีจีสูรู้ตัวไอ้รู้สูป่าองตัวไม่ไปเลยจันโอ้หน้าไปมาสูเนี่ยจันโอ้รู้พี่ว่าเราเอาไหมที่นั่นไม่ไม่ได้ขามาจันโอ้รู้มีอะไรฮะสวยเนี่ยไม่ไปเลยสวรรค์คนอ่ะอีวันสูเองเลยมีสูเนี่ยนั่นไม่ได้ป่าองไม่ได้เลยเว้ยน้าจันโอ้รู้ลันดาอัดดูที่แบบกับเปรียวดูน้าเด็กขาจระปีดิชาบามารู้จระคิงคิงจีรู้คิงคิงยีรู้คิงคิงเต็นรู้คิงคิงเมลีรู้คิงคิงเมจีรู้สาดีอะไรมั้งเคนีบ้าเอาไม่ได้ไม่รู้จันโอ้ตุยอะไรดีมาหรอเมนูอะทุลุช้าจ้าวะเว้ยตัวฮะอีวันเมนูมุกเป็นเนี่ยช่วยบีซูเมนูนี่เนี่ยเว้นลาบีโรยูเชนลูกเอาเจ้าหลานยิ้มชิบานะอนุบิญญาวันจันเนี่ยเงี้ยกันเลยก็ชอบลังเกเรสุขสันต์ลังเกเรอายุตัวเรื่องเลยทำเมนูฮะเอ็มนะที่ชาเรมันมีพิษลาบาร์เลยตุยเอ๋ที่กาจูกากวดดีอันนี้เนี่ยหรอจันโอรุไตรดาชุญญามังอุจินเซ็งหมดเลยอุจินเซ็งเนี่ยยุคเช่นการเรามาตัวก็อันยิ่งมินทมินียานี่ป้าบีโร่ติ้งซองมิลเวนุเนี่ยเดี๋ยวส่งเงาเลยจันโอรุตื่นมาเลยจริงจริงแล้วเนี่ยนูบิญญาอันนี้เนี่ยอัตจีเดคามาตัวก็ซาปูเซียอันนี้เนี่ยชุญญ์ติ้งเดสเลยยุคเช่นการมาตัวก็ซาบีโร่เกเรมิยาบาร์เลยทุกที่ยาเลยก้าโร่ชุญญ์วิจิตามาลูสุดเลยยุคเช่นการพิบาร์เลย
ดิช่วยยิงวิจิตามาลุยุคเชิงกาจังพยัญชนะเลยทอมมี่เนี่ยดิซับปุเอ็นอาเอ็มดันจีมาเราจังเราด้วยว่าเลยดิลูซับปุเอ็นอาจีมาบุยาด้วยบาลูเดเลสุโรคนนั้นว่าอนุดุคุมะปิญญาปิสมุลูว่าเลยกลิ่นชอบที่ชนิดเนี่ยทอมมี่เนี่ยดิซักโก้ปูบียาระพี่บาร์เลยเอรีปูบียาระอาคันลิมาที่ชิ้นสุวาระคามาที่ดิชิ้นโก้กลิ่นชอบดีเอ็นีเนี่ยไปไม่เนี่ยสูบีโรจะเนี่ยเลยอาวุ่นกันจะพี่อ๋อจะเยี่ยนนี่ท่าเลยปูบีท่าเลยด้วยทีนี้มาตัวปั้มบุเลยเด็กขามาปูบีโรอายังเล่นแล้วเราจะลองไปบาร์เลยที่ไรด้าเสียอุดุขายพันดิจกัลเลยก้าวเนี่ยขาจาร์โดมินุฮะชื่อจริงวิจิตามาลุสวยยุ่งเชิงกามานอกจากเกเรมิสุยากีบาร์เลยโดมินุเอริการ์เอกจับปูปิญญาโอจะลองทีนี้มาทุนอุปยาจะมาเลยชื่อจริงวิจิตามาลุเลยโดมินุเออำมุยากูเกคัดจีบีวาวเฮ้ยงบจูยองโนลุมาปงโนจีวจาวาดูมาวีโตเอาปีสูลีโรรูโอมาไลเตลีลีอันน่าจะเพื่อจะเช็คเกะสิ่งนู้เช่สิ่งนู้เช่เลี้ยงเอาตาอย่างกว่าเด็กชิดเด็กยักษ์เกลีเล็กขัดนาเล็กขัดนามาลีเล็กขัดนาเล็กขัดนาเล็กขัดนามาลีเล็กขัดนาเล็กขัดนาจูมูราเต้าไหนอาจาร์ลีลีเล็กขัดนาจูมูราเต้าไหนอาเต้าไหนอาเต้าไหนอาจาร์ลีลีเซนเกเรมีโดมินเวยชื่อจริงวิจิตามาลูเดียดีที่อยู่ส่งเจมี่อาชีพอะไรนอกจากเกเรมีมีนาจีทรายดาเวนอุเยชิดูจินดูมีนูดูสุเรยุชิงการเรียโดมินเวยที่อยู่ส่งเจดีบ้าเอราลีดีกูเลยจันโอดินิยามาเต็มยาจมาเร่ไปรู้ที่อยู่ส่งตัวเรสุอาลีกูเลยจิชูปิจาบ้าว้าวไปกับเทมาอีจอดูเมสุระประตูมาตีจีมีนจีจินามาโมเป้ยุชิงเนจิยาซาดูเอจิก้องเวซูราซาบีมาเปียมอะไรอ่ะเหรอโดมิโน่เนี่ยตึกสอมหมู่ดิบาเว้ยตูเนี่ยปะเดะลุรอပြောเสียอะไรอ่ะเหรออายิจำมาดิเดะติชิญีมาจารย์เราจုံใจได้คามาแล้วถ่ํามาพี่รอเต็มปะไปบ่าอูเม้นาวမြမယုတ်ရှင်လောကတဲ့ကိုဇတ်တပင်နေရနေပြီးတော့ဝင်းလာတဲ့ဇတ်မင်းသမီးတယောက်ကတော့တိန်တကွန်တန်းဆိုတာဖြစ်ပါတယ်ဒါတော့တချို့တော်တော်များများတော့ဒီနေ့ဒီချိန်ထိဒီဆက်လက်ပြီးတော့တယုတ်မဆောင်တဲ့အတွက်သိကြမှာမဟုတ်ပေမဲ့စစ်ပြီးခင်မှာဆိုရင်တော့ဒီမင်းသမီးကတော်တော်လေးထင်ထင်ရှားရှားဖြစ်ခဲ့ပါတယ်။သူကတော့သူ့နာမည်အရင်ကမလတ်တန်ဖြစ်ပါတယ်။သူ့ရဲ့ဇာတ်နာမည်ကတိန်တကွန်တန်ဖြစ်ပါတယ်။ကျွန်တော်တို့အင်ကပူဘက်ကဆရာဒင်ရဲ့ဒီအညိတ်ဇာတ်ထဲမှာပါဝင်ခဲ့တဲ့ဇာတ်မင်းသမီးတယောက်ဖြစ်ပါတယ်။အဲ့ဒီမှာအောင်ငိမ့်တခစ်စိန်ဆိုတဲ့ဇာတ်ထဲမှာတိန်တကွန်တန်ဟာနာမည်မင်းသမီးဖြစ်ပါတယ်။အ
เอริติงติงกงนั้นนามะจีเดะด้วยเอริเฉิงกะจานเราปิดุเยบอตัดภွက်ရှိပါတယ်เอริปิดุเยบอตัดภွက်กะโบซัมเมนဆိုတာကတင်းติงกงตั้นเนဖူးစာဆုံးခဲ့ပါတယ်နောက်ကြတော့โบซัมเมนကอนุปัญญาวาทนาและบาระด้วยမျိုးမြင့်ဆိုပြီးတော့ยุคရှင်မင်းသားဖြစ်လာပါတယ်ยุคရှင်ပြတ်ဆတ်မင်းသားပါအထို့အတူပဲတင်းติงกงตั้นကလည်းနွဲ့နဲ့ခင်ဖြစ်လာပါတယ်ဒီနွဲ့နဲ့ခင်ဆိုတဲ့နာမည်ကိုသူကပေးလဲဆိုတော့ဆရာကြီးဒါရိုက်တာရွှေတုံးဘီရန်ကပေးပါတယ်ပထမဆုံးတင်းဒီကွန်သန်းပါတဲ့ရုပ်ရှင်ကနာမည်ကတော့အကယ်ဒမီပထမဆုံးရတဲ့မင်းသားကြီးကျော်ဝင်းပိုင်ဝင်းနဲ့မာလာကြီးဆိုတဲ့ရုပ်ရှင်ကဖြစ်ပါတယ်အဲ့ဒီမာလာကြီးရုပ်ရှင်ကတဲ့မှာတင်းဒီကွန်သန်းဟာစပြီးတော့နွဲ့နဲ့ခင်ဆိုတဲ့နာမည်နဲ့ပါဝင်ခဲ့ပါတယ်နောက်ကြတော့ကျွန်တော်ဆိုးကပြောခဲ့တဲ့ဒါရိုက်တာဆရာခန့်ရဲ့တော်ပန်လေးမှုနောက်ပွဲကညောင်ကြီးနောက်ဦးချန်ထွန်းရဲ့ချစ်ရခေါ်ရာကြောင်နဲ့ကြားစိတ်ကြားမှန်နောက်ဘာလဲကုန်းဆိုတဲ့ရုပ်ရှင်ကားတွေမှာအများကြီးတရုပ်ဆောင်ခဲ့ရပါတယ်နောက်တစ်ခါအဲ့ဒီအချိန်မှာပြဇတ်တွေကလည်းပေါ်ထွက်လာတဲ့ခါကျတော့ကာထေးယုံမှာဆိုရင်သူဟာချစ်ကီယူနာဆိုတဲ့ပြဇတ်မကုံကြီးဆိုတဲ့ပြဇတ်သားရွှေစင်ဝတုံးဤမြေဝန်းနဲ့မလွယ်သားမမဲသုံးပန်လှအစရှိတဲ့အဲ့ဒီပြဇတ်တွေရဲ့ဒါရိုက်တာကတော့စောစောပြောတဲ့ရွှေတုံးပြီးအောင်ဥပဇင်တကုံစရာတင်လို့ဖြစ်ပါတယ်။နောက်နောက်ပန်းရုပ်ရှင်နေနေကတော့ခင်မောင်စင်နဲ့ជីជីထေးတို့ပါတဲ့ရံရွေတော်ဆိုတဲ့ရုပ်ရှင်ကားမှလည်းသူကပါဝူးပါတယ်။နောက်ဆုံးမှာတော့နွဲ့နွဲ့ခင်ဟာအညစ်တခါပြန်ပြီးတော့ကပါတယ်နှစ်နှစ်အဲ့ဒါကတော့သူခုမှရောင်ကြီးဆိုတဲ့အညစ်ဖြစ်ပါတယ်။အဲ့ဒီနောက်ပိုင်းမှာတော့သူ့ရဲ့ခင်မောင်ဒီမျိုးမြင့်နဲ့အတူတူပဲဒီအိတ်တောင်တစ်ခုကိုထင်းသိမ်းပြီးတော့အိမ်တော်ရှင်မအနေနဲ့ပဲသူဟာတက်ဆုံးတိုင်နေသွားခဲ့တာကိုကျွန်တော်တို့တွေ့ရပါတယ်။နောက်နွဲ့နဲ့ခင်ပြီးတဲ့နောက်မှာမြမရုပ်ရှင်လောကတဲ့ကိုထူးထူးခြားခြားဝင်ရောက်လာတဲ့မင်းသမီးတယောက်ကိုကျွန်တော်တို့သွားတွေ့ပါတယ်။သူဟာငငယ်လေးတွေကစောစောကဟိုမတ်ဒီလိုပဲငငယ်လေးတွေကဇာလောကမှာကျင်နေခဲ့ရတဲ့အမျိုးသမီးတယောက်ဖြစ်ပါတယ်။သူ့နာမည်ကမတ်ကျင်လို့ခေါ်ပါတယ်။အဲ့ဒီမတ်ကျင်ဟာဒီအောင်မြတ်ကျင်ဆိုတဲ့နာမည်နဲ့နာမည်ကြီးခဲ့ပါတယ်။သူနဲ့တွဲဖက်တဲ့မင်းသားကတော့အောင်ဝိဇ္ဇာဆိုတာဖြစ်ပါတယ်။အောင်ဝိဇ္ဇာနဲ့လည်းသူဟာအိမ်တော်ကြခဲ့ပါတယ်။အောင်ဝိဇ္ဇာနဲ့မတွဲခင်သူနာမည်ကြီးတဲ့ဇတ်တဇတ်ရှိပါသေးတယ်။အဲ့ဒီဇတ်ကတော့အဲ့ဒီဇတ်ကတော့ကလေးဇတ်ပါပဲ။ကလေးတွေဖွဲ့ထားတဲ့ဇတ်ပါပဲ။အဲ့ဒီကလေးတွေဖွဲ့ထားတဲ့ဇတ်မှာပဲသူဟာမင်းသားတယောက်နဲ့တွဲပြီးတော့သူ့နာမည်ကိုအောက်ချင်းမလို့ခေါ်ပါတယ်မင်းသားရဲ့နာမည်ကြအောက်ချင်းဘူလို့ခေါ်ပါတယ်အောက်ချင်းဘူအောက်ချင်းမဆိုပြီးတော့တွဲပြီးတော့နာမည်ကြီးခဲ့ကြပါတယ်အောက်ချင်းဘူအောက်ချင်းမဆိုတဲ့အဓိပ္ပာယ်ကတော့ဘယ်တော့မှမခွဲဘူးဆိုတဲ့သဘောပါပဲအောက်ချင်းမငှက်ကိုတတ်ရင်အောက်ချင်းဘူကလိုက်တည်တယ်အောက်ချင်းမငှက်ဟာတယောက်ကများပြစ်ချလို့တယောက်ကများတတ်လို့အောက်မှာသေးပြီဆိုရင်အောက်ချင်းဘူကတခါတည်းတရှူတို့ကောင်းဝင်ကိုပြန်တက်ပါတယ်ကောင်းငင်ကိုပြန်တက်ပြီးတော့ဟိုးအမြင့်ဆုံးနေရာရောက်တဲ့ခါမှာတဟုန်တို့တခါတည်းအောက်ကိုမြေကြီးအောက်ကိုထိုးချပါတယ်ထိုးချပြီးတော့မြေကြီးနဲ့ရင်နဲ့တိုက်ပြီးတော့သေတက်ပါတယ်အောက်ချင်းမမရှိရင်တော့အောက်ချင်းဘူကကိုကိုကိုဒီလောကမှာမနေတော့ဘူးဆိုပြီးတော့တတ်သေးတာမျိုးရှိပါတယ်ဆိုတာကတော့ကန့်တီတောင်မှအင်မတန်ချစ်ကြတာပေါ့လေကျွန်တော်တို့ဟင်းသာငှက်တီဆိုရင်ဒီလိုပါပဲအောက်ချင်းဘူအောက်ချင်းမဆိုရင်ဒီလိုပါပဲအထီးမရှိရင်အမမနေတော့အမရှိရင်လည်းအထီးကမနေတော့ဘူးတခါတည်းကိုရင်ကိုခွဲပြီးတော့တည်ကြတယ်ဆိုတဲ့ဒီအထိပ္ပယ်မျိုးရှိပါတယ်ဒါကြောင့်လဲဒီအောက်ချင်းဘူအောက်ချင်းမဆိုတဲ့ဒီနာမည်လေးကိုယူပြီးတော့တစ်ချိန်လုံးကနာမည်ကြီးခဲ့ပါတယ်အလုံးကိုဒီပြိတ္တဒီခရင်းတွေ့ခဲ့တဲ့ဒီဇတ်တဇတ်ဖြစ်ခဲ့ပါတယ်အဲဒီနောက်မှာအောက်ချင်းမပထမတော့အောက်ပါပဲဒီတို့အားအချကတာအောက်ပါပဲသို့တော်လဲသူဟာအောင်မြတ်ကျင်းဆိုတဲ့နာမည်လေးနဲ့နာမည်ကြီးခဲ့ကြတာခါကြတော့အောက်ကနေပြီးတော့အောင်ဆိုတဲ့နာမည်ဖြစ်သွားပါတယ်အဲဒီတော့ခေါဏောင်းကသူ့ရဲ့တည်ပေါ့လေအောက်ချင်းဘူအောက်ချင်းမဆိုတဲ့ဟာတည်ကနေပြီးတော့ခွဲထွက်ပြီးတော့အောင်ချင်းမဆိုပြီးတော့နာမည်ကြီးခဲ့ပါတယ်နာမည်ကြီးခဲ့ပြီးတော့အဲ့ဒီကမှတဆင့်တခါကျော်ဦးနိုင်ဇတ်ထဲကိုသူရောက်သွားပါတယ်ကျော်ဦးနိုင်ဇတ်ထဲကိုရောက်သွားတဲ့ခါကြတော့ပြဇာမင်းသမီးနေရာသူကပါတယ်ပြဇာမင်းသမီးနေရာကတဲ့အခါကျတော့လေပြိတက်ကနေပြီးတော့သူ့ကိုဆွဲလန်းတကြီးနဲ့အင်းနဲ့အားတဲ့အားပေးတာကိုသူခံရပါတယ်အဲ့ဒီအချိန်မှာသူကတခါနာမည်ပြောင်းသွားပြန်ပါတယ်အဲ့ဒီနာမည်ကတော့မာလာယီဆိုတဲ့နာမည်ဖြစ်ပါတယ်အဲ့တော့ငယ်တော့ငယ်နာမည်မတ်ချင်းနောက်အောင်မြတ်ချင်းနောက်တခါကျအောက်ချင်းမ
เอาเช่นมาเนี่ยพี่รู้เอาเช่นมาเอาเช่นมาเนี่ยพี่รู้เนาะมาลายสุดเลยนั่นเองยากแก่บาร์เลยเอริยามาตัวรู้จัดดีบาร์เลยจัดดีตัวบ่าวบุรีดีกาเร่ข้าเจ้าเลยกายาบมากาลุจับเย็บบีสุดเลยตัวดุขะอัดียาวจับบาร์เลยเอ็มนั่นเลยดีวันนี้เสียดีเสียไม่กังเสียดีมีอะไรสิบาร์เลยไอ้จะกังกูเอบีรู้จับเย็บบีรู้พี่นั่นเลยมาลายฮะจะนั่นรู้จิมยังไงเปล่ามาต้องเด้งเงี้ยบาร์เลยไอ้ต้องเด้งยานี่บีรู้ดักฮะพิจารณาดีคิดก่อนอะไรเฉยมุพิจารณาเทโกตัวฮะเวมุจูซาบาร์เลยเวมุจูซาเรคามาเสียอุดุขัยพิมากุญิมุจาพิจารณาเทมาตัวฮะไม่เทมิเสียเวงกายอะไรเนี่ยกูยาวลาบาร์เลยแต่เกิดเราดูมาปีนี้อับปีบาทุกทุเลยอ๋อจะไม่ได้มิสโรปีนี้ปีบาไปสุดเลยอันมีสิ่งเดียวตัวฮะจังเลยเดี๋ยวเวนิกเกอร์มาเลยนิกเกอร์อันนี้บีรอปัจจุบันตรงตัวก้าเกียร์เรื่องสักก์อเมริกาสุดเลยเสียอุดุกายอเมริกาสุดเลยพิจารณาพิบาร์เลยอเมริกาสุดอเมริกาเยดีจันนรูยุคเช้ามาสุดเนาะเสียมิมิคินผู้บาดเจ็บจันนรูจิเกบุระวะเลยอะไรเนี่ยมาสุดนะมิมิคินเนี่ยกันแล้วไม่เนาะมโหผู้ลุพี่ยามาวะตัวเนี่ยไม่ยากเกว้าตัวยากเกเรเนี่ยก็เป็นลุเนี่ยเลยสุดอดีตเทียกูเลี้ยซาบีรอปัสสันชูอยู่อะไรไม่มาลุเนี่ยมีว่าป่าอะไรสักกองอ่ะไม่กองเนี่ยเสียชีเดเนี่ยซาบิโรป่าอะไรไอ้ที่ป่าอะไรเนี่ยลีอาร์จันนุน่าวจันนุโอไม่มายุคสิ่งเด็กขาจันนุตินุมีสุดเลยเนี่ยบ่จันนุมามายายะตินุมีอ่ะอุจจาระนี่กูชูซาระลำดูไอ้ไอ้ลำอยู่ไหมไม่กองเนี่ยเนี่ยบ่จ้าสุราเราอยากจะเรื่องอะไรบ้างบ้างบีโรดีงูชูซาระสักกองเนี่ยนี่บีโร่ปากแก่ละวะเออสุดท้ายจันนบอกเลยที่พิจารณาเที่ยวยาวเลยเด็กขาจันโรไอ้ลูตัวเนี่ยมีว่าสักแก่ละวะเออตุนามีจันโรพี่บอกไม่ตัวเลยพิจารณาเที่ยวเด็กขาจันโรตุนามีพี่องตัวพี่นี่มีสุดท้ายมาจีนมาจีนอันนี้บีโร่เอาเมียจีนเอาเมียจีนอันนี้เอาเชื่อมาเอาเชื่อมาอันนี้เอาเชื่อมาเอาเชื่อมาอันนี้บีโร่มาลายมาลายอันนี้บีโร่พิจารณาเที่ยวเวเนขาจันโรตุนามีพี่องตัวเลยจีจีเที่ยวนามีปีเก่าเลยเอราจันนรุดีนี่ตีนี่เดจีจีทีมาแต่งเงี้ยพวกอาลันยังเนี่ยจีจีทีพี่ลายเดพวกอาลันยังอุจันนพยองเนี่ยจะมาดีนี่มาจันนรุดีอัตุยุสยาติงันซาอุสยาตะคุจันนตัดตุยวาเลยพาเลสุโรอนุบิญญาเดสุโรอนุบิญญาเตดีปีนี่อังกูเยวันซาปีนี่อังกูอะพันธิธามีทารุสิบุธามีลีลาธามีเมียนดีลีลาสิบุญนี่จริงอาพี่กูเป็นยังกูพิจิตรามะจีจันมาอ๋อจีจีเทียบว่าจันไรด่าจันยงมีอะไรก็ปัจจุบันสงพิจารณาไม่ได้มีพิเดียขจารอไม่ก้าวหน้าเนี่ยป่าอ๋อไม่มาสุดเลยพิจารณาไม่ก้าวหน้าเนี่ยสับบ้าเกเรจีจีเทียหน้าไปมาเช็คกูมันนี่สาดีอาพี่มันนี่โอ้พิจารณาดีพิจารณาแล้วก็แต่พี่เนี่ยตัวน้ำเมียอ๋อจูซาลากี้อะไรน้ำเมียอะไรส่วนอะไรกูมาเป็นยังพิจารณาน้ำเมียจริงพิบาร์เลยไอ้ที่มาสุดเนาะตัวนอกจากนั้นไม่ได้คุยกับทายาบาดีเลยบาลเลสุโรชวยจีสุเรนั้นไม่ใช่บาลเลยเอร่าเลยที่พิจารณาเทมาตัวชวยจีสุเรตัวดูลีเนียก็มีมินที่ก็ตัดที่ตัวมีตัวชวยจีสุเรตัวดูลีเนียเนี่ยบีโรไม่ที่ไม่ใช่เนียไปเอร่าตัวดอลเลยที่จะน้อยเชื่อมเอาเนี่ยตัวเนี่ยหาตาลูกจ่าเรนเนียมาทุลุจงยงกุลูนังเงินด้วยตัวสวยตัวบาลเลยเอร่าไอ้ที่มาพิจารณาเทมาเลยชวยจีสุเรนั้นไม่ได้ลงด้วยค่ะทายาวาเร่แต่ชูรายได้ตัวรวมยามยาจันทร์เทมาเร่กูเลยปูเลยเดียวนู้นส่วนตัวช่วยจีรุ่ยขอเรทมาเร่ไอ้ลูกขอจ้าเดที่องตัวตะขันนกทะนั่นไม่ได้ลงองยามุยาลาบยามาเร่ที่อันนี้พี่รอจีจีที่ฮะพิจารณาดีเรามานั่นไม่ได้ยาลาเร่ชิมายุคเช่นเป็กูกางเลยจะกู้ตัวมาเร่กางเลยจะว่าลูกจันทร์ต้องได้ด่าพระเจ้าเนี่ยสุดรอทีนี้ยามาจันโอรุนันนาตุรียะอามาจีเอกับยาจันตัวตุรียะบาร์เลยตุรีที่เอาก้ามุยามุตุรียามาเปลี่ยนเลงกาตาดมารารีเปลี่ยนดารมหูบ่เปล่าทุกตัวเลยนี่อะไรชุ่ยๆปียาเลยจันตัวตัวตุยวาเลยอาจจะชุดที่เอาก้าวโนเมส่วนที่เอาก็ทีนี้ยาเพกูปียาเลยเปล่าเพกูปียาเลยไอ้รามยูรีบ่อนุบิญญาเนเรมาส่วนจันตัวตรงนี้มีตุยูเลยชีมีชียีซินไอ้ริการินเน
ต้วญีล่ะเดมอนเตมองเมชินฮะฉิตะเวยဆိုတဲ့ကာယိုင်မဲ့အခါမှာကျတော့တောင်မရှင်ကအသက်ကြီးတဲ့အပိုင်းပါတဲ့အတွက်ငင်းတယ်လို့ကျွန်တော်ကြားဖို့ပါတယ်ဒီฉิตะเวยတွေကမင်းသမီးနေရာသူတယုတ်ဆောင်ရမယ်ဆိုရင်သူကအရွယ်ကိုချအဖေမိနေရာပါမယ်ဆိုတော့တောင်မရှင်ကအဲ့ဒါကိုသူမကြိုက်ဘူးမကြိုက်တဲ့အတွက်သူကအဲ့ဒါကိုသူကငင်းခဲ့ပါတယ်ငင်းခဲ့တဲ့အတွက်ဒီฉิตะเวยကားအတွက်ဥဒ္ဓမောင်မင်းသမီးလိုနေပါတယ်မင်းသမီးလိုနေတဲ့အချိန်မှာကြည်ကြည်ထင်းနဲ့တွေ့ရခြင်းဖြစ်ပါတယ်ဒီနေရာမှာလဲအမနာစိတ်ဝင်စားစရာကောင်းတဲ့အချက်လက်တွေအများကြီးရှိပါတယ်အဲကြည်ကြည်ထင်းရဲ့ပုံစံကြည်ကြည်ထင်းကိုမင်းသမီးမဖြစ်ဘူးလို့ရုပ်ရှင်မင်းသမီးမဖြစ်နိုင်ဘူးလို့ပြောတဲ့အဲရုပ်ရှင်သမားတွေအများကြီးရှိပါတယ်ဘာလို့ဆိုတော့ဒီဇက်သမားတွေဟာအများအား over ဖြစ်တယ် over acting တွေဖြစ်တယ်ဆိုပြီးတော့ပြောတဲ့အတွက်ဒါမျိုးတွေလဲကျွန်တော်တို့ကဟိုဖတ်ခဲ့ရကြားဘူးခဲ့ရတာတွေအများကြီးရှိပါတယ်သို့တော်လည်းဒီမှာတော့ချစ်သက်ဝေမာတော့ဥဒ္ဓမောကြည်ထင်းကိုဒီနေရာလေးအတွက်သူကရွေးလိုက်ပါတယ်ရွေးလိုက်တာမှန်မှန်နောက်ဒီနေရာလေးကိုကြည်ကြည်တီးကတကယ်လုံနိုင်မလုံနိုင်ဆိုတာကိုတော့ကျွန်တော်တို့ကဒီသူ့ရဲ့ပထမဆုံးကမှာပထမဆုံးအကယ်ဒမီကိုကြည်ကြည်တီးစုခုနိုင်တာကိုကြည့်ခဲ့ကြည်ချင်းအဖြစ်ကျွန်တော်သိနိုင်ပါတယ်အဲ့တော့ကျွန်တော်ကတော့အာပြောရင်ပြောရင်နဲ့တဲပြီးတော့ကြည်ကြည်တီးကိုဟိုချီးမွမ်းပြောဆိုနေပါလားလို့ဒါပြည်သက်ထင်ကောင်းထင်ပါလိမ့်မယ်တကယ်လေကျွန်တော်ကကြည်ထီးရဲ့အမှုပြန်အလွန်လေးစားပါတယ်အလွန်လေးစားတယ်ဆိုတာကသူ့ကားတွေကိုကြည့်ရင်အမှန်တန်သိနိုင်ပါတယ်သူကပထမဆုံးမင်းသမီးပထမဆုံးကားပြဇတ်ထဲမှာလည်းမထင်မရှားနေရနေပြီးတော့မှတဖြည်းဖြည်းတက်လာတဲ့ဒီအမျိုးသမီးတယောက်အဲ့ဒီကနေပြီးတော့ဥတည်မောင်တို့ဝိုင်းရင်ဒါရိုက်တာတရုတ်ဆောင်ကြီးနဲ့တွေ့ပြီးတော့ဒီကားကိုရိုက်တဲ့အခါမှာကျွန်တော်နှစ်ခုပြကြပါနောက်ခုပြရနေဆိုတော့တခုကကြည်ကြည်ထင်းငယ်ဘဝလေးမှာဥတည်မောင်နဲ့ဥတည်မောင်ကအထွန်လွဲပြီးတော့ရိုက်နဲ့ပုတ်ခတ်တဲ့အခါမှာကြည်ထင်းဘယ်လိုတယုတ်ဆောင်သွားတယ်ဆိုတာလေးကိုပထမကြည့်ပြပါအဲ့ဒါကိုကြည့်ပြီးတော့ဩဒါပထမဆုံးရုပ်ရှင်ရိုက်တဲ့ဇမင်းသမီးတယောက်ရဲ့အမှုအရာဟာပူတယ်မပူဘူးကောင်းတယ်မကောင်းဘူးဆိုတာပြည့်သက်ဆုံးဖြတ်နိုင်အောင်လို့ဒါလေးကိုကျွန်တော်တင်ပြခြင်းဖြစ်ပါတယ်အဲ့ဒါလေးကိုပထမကြည့်ရှုပေးပါဝင်ဖို့မေ့သွားပြီဩဟုတ်ပါရဲ့နေပါဘုံရသားဖို့စောစောလာခေါ်တယ်ဟုတ်ကဲ့ရှင်ဖေဖေကိုလည်းပြောလိုက်ပါဟုတ်ကဲ့ပြောပါဦးလက်အခုခေါက်ဆွဲဝယ်လို့ပြီးရောပေါ့စိတ်မပူပါနဲ့ကားနဲ့ပဲလိုက်ဖို့ပါပါတော့နဲ့ဟဲ့ကိုတီအောင်မင်းတို့ကရောက်နေလဲရင်ရမလားဘူးဆိုစပင်းလေးကပွာလက်ထမ်းလေရာဒန်ဆေဒန်နေနဲ့ပါလားဟင်โอ้ဟောခုတိဘုံတရားဘုံတရားလောက်လဲကွာခင်ဗျားလောက်ဆိုင်ဟာခုတိအောင်โอ้ဒီဒီငွေရလေโอ้ဖုန်းအမလီအမလီကိုတောင်းရယ်အမလီပြေးပါပြီကိုတောင်းရယ်နာအမလီပြေးပါပြီအမလီအမလီအမလီကိုတောင်းရယ်တော်ပါတော်ပါအမလီအမလီတော်ပါတော့အမလီဟာဘယ်နဲ့လောက်တာလဲအမလီပြေးပါမင်းဘယ်နဲ့လောက်တာလဲကျွန်တော်မိမကိုကျွန်တော်လှုပ်ချင်တယ်လို့လှုပ်တာပေါ့ဟမ်မင်းငါ့ကိုပြန်ပြောတယ်ပြောတယ်ကျွန်တော်မိမကိုကျွန်တော်ရိုက်လို့နှက်လို့ရုပ်ပြက်ဆင်းပြက်ဖြစ်သွားရင်ဖေဖေပိုက်ဆံအရှာမခိုင်းရမှစိုးလို့လားဟမ်
บ้าจีด่าเลยตัวเองอ่ะเบบี้มาลูกพานะเบบี้ตัวตัวงั้นยังสิสิกะทัวร์ทัวร์ซะตัวมาบ้าเบเบร้องมาเลยพยามาลาบ้าไม่มีอ่ะกูเดียวมุยมียามียาปีไหนเนี่ยนี่ลิงไงเนี่ยนี่แกงาเต้ဒီကြီးတည်းသုဆောင်မှုဖြစ်ပါတယ်အငယ်ကန်းသုဆောင်မှုပါအခုကျွန်တော်ထပ်ပြီးတော့ပြမှာကအကြီးကန်းသုဆောင်မှုပါအကြီးကန်းသုဆောင်မှုကိုလည်းဒီရုပ်မြန်သညာပြည်သက်ကအသေးစိတ်ကြည့်ပေးပါသူ့ရဲ့ခိုးချောင်ခိုးဝဲအမူအရာသူ့ရဲ့ဒီကြည်ကဝန်းနဲ့သွားတဲ့ဟာတတိယတဲ့ဟာအသေးစိတ်သူ့ရဲ့မျက်နှာပေါ်မှာပေါ်ပေါ်လာတဲ့ဒီလှုပ်ဆောင်သွားတဲ့အမူအရာတွေကိုသတိထားပြီးတော့ကြည့်ပေးစေချင်ပါတယ်သူဟာဒီဇာကားထဲမှာအကြီးကန်းအနေနဲ့အကြီးကအနေနဲ့ပါမိတ်ကချပြီးတော့ပါဝင်ခဲ့တာဖြစ်ပါတယ်အဲ့ဒီချိန်မှာကြည်တိကကျွန်တော်ထင်ပါတယ်အသက်20အစိတ်အလွန်ဆုံး30တောင်မပြည့်တော့သေးပါဘူးအဲ့ဒီချိန်မှာသူဟာသူ့အသက်ကိုသူ50လောက်သူဟာမိတ်ကပ်နဲ့ချပြီးတော့ဒီနေရာမှာပါဝင်ခြင်းဖြစ်ပါတယ်အဲ့ဒါလေးကိုလည်းကျွန်တော်တို့ကြည်ပေးပါသူရဲ့သူသားအဖြစ်တရုတ်ဆောင်နဲ့သိန်းစော်ရဲ့အဲ့ဒီဥတ္တမောင်သူ့ရဲ့တချင်ကခင်မွန်းဖြစ်တဲ့ဥတ္တမောင်ရဲ့အိမ်ထဲကိုစကားလေးနဲ့ဝင်လာတဲ့အခါကစပါတယ်ဒီမှာခဏရပ်ပါဦးဗျဟဲ့သားဘာဖြစ်လို့အရာခိုင်းတာလဲကျွန်တော်မလိုက်ချင်ဘူးမမေတယောက်ပဲသွားပါတော့ဦးကြောက်စရာမဟုတ်ဘွယ်မင်းကလည်းကြမ်းပါကြောက်နေတာခက်ခက်တိုင်းဆင်းနေရခဲ့မမေသွားမယ်ခက်သွားပေါ့เสียหาชื่อบาดล่ะရှင်ไม่ชื่อครับเนี่ยกิษาရှင်เนี่ยแท้ဝင်ส่งมากูไปเปลี่ยนล่ะบาเลยมั้ยแท้จั่วบาครับใช่มั้ยครับเสร็จเลข3ดอกมาครับตะโค้เลยครับฮัลโหลเฮ้ฮะโกเมียวเสียตะบงโค้ตั๋วเลยเนี่ยด่างาอเมกว่ะมิเสียตะบงอ่ะบล็อกอโพตันลูกงาอเมียโค้อ่ะมาเลยกว่ะฮะป้าDa. Da.
ม่เผตบงกว่าแม่เผลูไสงาจีตบงกว่าထမဆုံးကားမှာជីជីတီဟာဘယ်လောက်လုံနိုင်နေဆိုတာပြည်သက်ကခံမိပြီထင်ပါတယ်နောက်ပြီးတော့ဩပေးလိုက်ပြီပထမဆုံးအကယ်ဒမီရလိုက်ပါပြီလို့လဲပြည်သက်ဘဝင်ကြတော့မယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်တကားကျွန်တော်ပြချင်ပါသေးတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီကအကယ်ဒမီမရဘူးခင်ဗျဘာလို့မရလဲဆိုတော့ကျွန်တော်တို့အဲ့ဒီအချိန်တုန်းကဒီပြန်ကြားရေးမှာဒီတောင်းခံနေတဲ့ဥတ္တနောက်တော့ကုလသမဂ္ဂအတွင်းရမှုချုပ်ဖြစ်သွားတဲ့ဥတ္တအဲဒီအချိန်တုန်းကတော့အာပြန်ကြားရေးမှာသူကဒီအကယ်ဒမီကိစ္စရင်းနဲ့ပတ်သက်ပြီးတော့ပြောဦးပါတယ်။ဘာပြောလဲဆိုတော့အဲ့ဒီအချိန်တုန်းကတယောက်ကိုမင်းသားတယောက်မင်းသမီးတယောက်ဒါရီတာတယောက်ကိုဆက်တိုက်မပေးရဘူးဆိုတဲ့မူရှိလို့သာជីជីတီကိုမပေးတာ။နှုတ်မဆိုရင်တော့အဲ့ဒီကားလဲကောင်းတာပဲလို့ပြောတဲ့ကားပါ။အဲ့ဒီကားကတော့ဇေဒနာဘုံဆိုတဲ့ရုပ်ရှင်ကားပါ။အဲ့ဒီရုပ်ရှင်ကားနဲ့ပတ်သက်ပြီးတော့ဥတည်မောင်ရဲ့ပြောဆိုချက်တွေကိုလည်းကျွန်တော်ထုံထုံပြချင်ပါသေးတယ်။ကြီးကြီးရဲ့ကျွန်တော်နဲ့နောက်ဆုံးမပြန်တွေ့တဲ့အခါဟုတ်ကဲ့အိမ်မှာသူကိုယ်အိမ်မှာနေပြီးတော့သူကိုယ်ဟိုနေမှာလည်းမသိပဲနဲ့ရုပ်တွေတွေပြက်နေပြီးတော့နောက်ဆုံးမပြန်တွေ့တဲ့အခါဟုတ်ကဲ့သူသေးကနေခါပေါ့လေဟုတ်ကဲ့အဲ့ဒီခါကတော့ကျွန်တော်အကြိုက်ဆုံးလို့ထင်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်လူတစ်ယောက်ပြောတယ်ဟင်တို့ဒါစိတ်ထည့်လို့ရမယ်နော်ဟုတ်ကဲ့စိတ်ထည့်လို့ရမယ်တကယ်အတိုင်းဖြစ်ပါစေဟုတ်ကဲ့တကယ်ဟုတ်ကဲ့အဲ့ဒီမှာကျွန်တော်နဲ့သူနဲ့အပြေးယူရေလုတ်ပြီးတော့မှရိုက်တဲ့အခါကျတော့ငါမရဘူးနော်လို့သူကပြောလာတယ်ဟုတ်ကဲ့ဖလင်ကိုမရဘူးတောက်လျှောက်ရိုက်မယ်ဟုတ်ဘာလို့ဆိုတော့ဒီစိတ်နဲ့ဆောင်ရွက်နေတဲ့အလို့ပါဖြတ်ရိုက်လိုက်လို့ရှင်ဒီစိတ်ထဲကဟာအရသာတွေပြတ်ပြသွားတယ်ဟုတ်ပါလေအဲ့တော့တထောင်လေးကြီးထည့်ထားမယ်တထောင်လေးနဲ့တောက်လျှောက်ရိုက်မယ်ဆိုတော့ငါရိုက်တာဟုတ်ကဲ့ဖြစ်တယ်ခင်ဗျာဟုတ်ကဲ့ခင်ဗျာအဲ့ဒီဟာအခါကကျွန်တော်တို့ဒီပြောတဲ့စကားတွေဟာလေဒီလုတ်ပြောတာမဟုတ်တော့ဘူးတကယ်စိတ်ဝင်စားပြောတော့ကထစ်နေတဲ့ဟာတွေပါတယ်ရဆုံနေတော့ဟုတ်ကဲ့တိတိတိဖြစ်သွားတယ်ဟုတ်ကဲ့အဲ့ဒီမှာပါတယ်ជីជីထင်းနဲ့ဥတင်မောင်ရဲ့ဒီနောက်ဆုံးကမိလောင်ထားတဲ့အမာယိုကြီးနဲ့သူ့ရဲ့ငယ်ရွယ်တဲ့ဘဝကိုအမှုပညာတဲ့ပြပီတသရုပ်ဖြက်ပြီးတော့ဒီရိုက်ခဲ့တဲ့ဇရဏဘုံကားတွေကအမှုရာဘလောက်တဘာဝကြလဲဆိုတာလေးကိုကျွန်တော်ကပြည်သက်ကိုတင်ပြချင်တာပါစောစောကကျွန်တော်ပြောသလိုပေါ့သူငယ်ငယ်ရွယ်ရွယ်လေးနဲ့ဒီလိုကြီးရင်းတဲ့အခန်းအသက်ကလည်းကြီးနောက်တစ်ပြောက်တခါလည်းမီးလောင်တဲ့ဒဏ်ရာတွေနဲ့အဲ့ဒီရုပ်ပြက်ဆင်းပြက်ဖြစ်နေတဲ့ရုပ်ကြီးနဲ့ဒီတရုတ်ပေါ်အောင်ကွယ်လင်ကနေမှာတရုတ်ဆောင်သွားတာတော့ကျွန်တော်ပြသပေးခြင်းပါတယ်တခါကျွန်တော်တို့ရုပ်ရှင်သမားတွေကိုတော်တော်များများပြောပါတယ်ကျွန်တော်တို့ကိုယ်တိုင်လည်းတခါတလေရည်စရာအနေနဲ့ပြောပါတယ်ဘာပြောလဲဆိုရင်တေဂာနီတိတ်စကားများတာပဲဆိုတဲ့စကားပါကျွန်တော်တို့ရုပ်ရှင်ဆိုရင်တေဂာနီမှာစကားတွေအကြ ాయి ပြောတယ်ဆိုပြီးတော့ဒါပြည့်တက်ကလည်းဝေးပါမှာတယ်သို့တော့ယရနာဘုံနဲ့ကတေဂန်နီးအကြ ాయి စကားပြောသွားတဲ့ជីជីသေးရဲ့အမှုရာကိုကြည့်ပေးပါအဲ့ဒီခါမှာခုနကဩတခါတည်းတော့လေတေဂန်နီးစကားပြောတာကောင်းသားပဲလို့ဒီယူဆသွားကြရင်တော့ဒါကျွန်တော်တို့ကြည်နက်စရာကောင်းနိုင်မယ်ထင်ပါတယ်ကျွန်တော်ကတော့ជីជីသေးရဲ့ရတနာဘုံနဲ့ကတေဂန်နီးကိုစကားတွေအရှိကြီးပြောသွားတဲ့အခန်းကိုကြည့်ပြီးတဲ့အခါတိုင်းအခါတိုင်းဩတခါတလေကြောက်ရလဲငါတို့တေဂန်နီးကိုကြာကြာလေးစကားပြောသွားတဲ့အခန်းတွေရတာတေကောင်းပါလားဆိုတဲ့အတွေးလေးရတော့ကျွန်တော်ပေါင်းမိပါတယ်။ဒါကြောင့်အခုပြည့်သက်အနေနဲ့ကျွန်တော်ဒုက္ခမှတပင်လောကကနေပြီးတော့ရုပ်ရှင်တွေကိုပြောင်းလာတဲ့မင်းသမီးတွေကជីជីသေးရဲ့အစပိုင်းလေးကိုကျွန်တော်ပြောကြရင်းနဲ့ဒီတစ်ပတ်အပိုင်းတစ်ကိုကျွန်တော်ဒီနေရာမှာညီကုန်းချုပ်ချင်ပါတယ်ကျွန်တော်ရဲ့ညီကုန်းဘိုင်းမှာជីជីသေးရဲ့ယန္တနာဘုံတွေကညီကုန်းအဆုံးသတ်သွားပုံလေးကိုကြည့်ရှုပြီးတော့ဂျင်းနဲ့နေသိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာขอได้ติดประสันเนี่ยขออย่าลูก
คุณลูกบ้านเนาะจะมาเปรีสุดเลยได้กูทุ่มยากูปิดมาปิดตัวกันเลยอะสักกี่เมื่อนี้เลยลูโลพี่นี่มาเลยเรื่อยมาตัววันเนี่ยกูทุ่มยาเย่จะมาอู่เพชรท้อมาไม่มีอย่างเมื่อที่เงี้ยปลาลงเมื่อจะขาดมาลูกกูอบีกูตีเด็กลูกคุยมันเรื่องไหนมูลายเย่จะมาเลยคลีเดียวเล่นลูกยิงเล่นลูกลูกยังละเกี่ยวอะไรจะมาไม่มีลูกจะมาเนี่ยสิชิมากูคิดแต่เลวชิลกูเจ็บตัวแล้วกูทุ่มยากูคิดแต่ทุกอย่างมาเนาะจะมาที่มามีแต่จังกูรีบย้อมมาเดียวเลยที่จีรออันเนี่ยจีแต่สุดาลูกเพียบวาระมาเป็นจะมายืนไม่มีเกดอันที่เดวล็อกกันไงจีมาข้างเงียบยาวจะมันเงินอะไรใจหายใจจีบาร์เรานามาดาใจอาทินามาหกบ่าวตะมีเลเนตาเลเรวมาขอเยเดปัวตาเลเมียสีเอามาอัตถะตัวดาจังมาตาลุขอปีมังโมเยเดปัวกูคิดแต่ลิกูเมียสีชีมาตุ้มยาเนี่ยพี่โอ้ยตาหันนี่เราเลยชีก็ยืนเนี่ยอะไรบ้าวเอ็ดีบ้าวมาขันเนี่ยอะไรเนี่ยเยอะค่ะเกี่ยมาเอ็ดไปนั่นลงไปเย่กูเอ็กมาอีกตุ้มยาทุ่มยันเนี่ยจะมาเนี่ยเนี่ยดูว่ากษัตริย์ที่กษัตริย์นับถืออดูรู้เดี๋ยวเดี๋ยวจริงเนี่ยจะได้อธิเตียนสิมาบ้านเนาะจะมาเองไม่ผิดเลยเองไม่ผิดเลยได้ก้าวมาเองไม่หมดไอ้เงี้ยมาบุญอาทิตย์ก็คุณมาฝาละคุณตรงนี้มาเลยอาทิตย์เข้มขึ้นแล้วเชื่อมจีรนสุดทุนเนี่ยถ้าไม่มีอาทิตย์เดียวคุณมาเขียนคิดเด็กยังจีเด็กอาทิตย์ค่ะอาทิตย์ลูกมาขอได้ฝาอุกทุ่มใหญ่เอ๋ยอามาอยู่เที่ยวแต่กูเอาไม่เคยจะมาไม่กินหัวละคุณดูน่าเสียบักขวานมากเลยพี่ดีดีสวยอ่ะคุณต้องจับดีดีคุณก็ปีบาร์ดีชิพี่ดีดีคุณก็ปีบาร์มีเนี่ยตาลีกูเลยมันมียามตูดูลีดีกูชิบะเนาะที่อุจอันนี้ชิบะให้กูยังมา
ย้อนไล่ดากูทุ่งใหญ่เย่มาคิดดีเด็ดเนาะที่ตาลีตาลีตาลี